อันนั้นเลยชูชูสุดแล้วด้วยแม่เมียอันนั้นนี่ชูเนี่ยแต่ชอบที่อันอันนั้นอ่ะสังอาก็หลอกป่ะป่ะดูแลก็จะดูแลคิดว่าจะไหนเลยเชื่อว่าสิกุลีไปเชียร์แต่แกจะแกเลิกด้วยจะมาเพื่อนไหนอยู่สุดแล้วที่เชื่อมาเทอะไรเดี๋ยวเอาลูกมาไหม ชูชูสุดแล้วด้วยแม่เมียอันนั้นนี่ชูเนี่ยเราชอบที่อันนั้นอ่ะสังอาก็หลอกป่ะป่ะตอนนี้ได้แต่ป่ะมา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 ตอนนี้ได้แต่ป่ะ
Buongiorno bene, mencica semi, cenare di bongi, tu già da bene. 我那一点问来不咯，伊也老来搞嘛，你也点咩也点嘛是。问来干嘛啦？过来问来嘛。我来问来，没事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 。我来问来，
တို့မှာမှာတကယ်ကိုလေခွင်းကြီးပေါ့နော်လူတွေတိတ်မတုံးဖြစ်အောင်လို့ကျွန်တော်တို့အဲ့လိုလေးရောစီစဉ်ထားပါတယ်ဒီကမက်ချ်တွေကလည်းတခြင်းမထွက်တာလေးနည်းနည်းကြာသွားပြီဆိုတော့လေยีซ่าမထားဘူးသေးတဲ့သူတွေရောထားပြီးသားသူတွေရောအဲ့လိုမျိုးยีซ่าထားခြင်းပဲရှိနေတဲ့သူတွေကလည်းကိုချစ်သူနဲ့ဒီလိုဘွာလေးကိုရခြင်းရောအချက်ဆိုလဲအဲ့လိုပဲလေချဲလဲဒါအသက်20ကျော်လူငယ်တယောက်နေနဲ့အဲ့လိုပဲကိုချစ်သူတွေပါရရင်ပေါ့ဒီအခုဒီဘယ်လိုပြောမလဲဒီတင်းလေးတွေပါလေးဝယ်တယ်ပေါ့နော်အဲ့လိုမျိုးဟာလူတန်းကိုချစ်သူနဲ့ခီးထွက်ခြင်းနဲ့လေချဲတော့စိတ်ကူးတွေပဲရှိရတကယ်တကယ်လက်တွေ့ကြမဖြစ်နိုင်ဘူးဆိုတော့ဒီထဲမှာထည့်ရလိုက်တာပေါ့အဲ့လိုပါပဲအချင်းနဲ့စတာတွေကိုအချင်းနဲ့မှာကောက်တယ်အချင်းနဲ့မှာကောက်ထည့်လိုက်တာပေါ့အဲအဲ့လိုလှုပ်ပေးပေါ့အဲအဲတော်တော်ထူးကြပါလိမ့်မယ်ပြီးတော့တခြင်းပုံစံလေးရတယ်ထူးကြတယ်ပြီးတော့တခြင်းလေးရလည်းချစ်စရာလေးပေါ့နော်ပြီးတော့လက်တင်ပုံစံလေးပြီးတော့တခြင်းတီးထားတာရောဆိုးထားတာရောရေးရတာရောကတကယ်ကောင်းတယ်အော်ပိတ်သက်အဆန်းဖြစ်မယ်ပေါ့နော်ပြီးလို့ရှိရင် music video ကိုတရုပ်ဆောင်ထားတာဆိုရင်လည်းအရန်တို့စူးစမ်းထားတယ်တကယ်ဟိုခက်ခက်ခက်ခဲတွေကတခြားအရာတွေဆိုအဲ့လိုမျိုးလိုက်လုပ်ပြီးထီအောင်လှုပ်ထားတာဆိုတော့လေဟိုဘယ်လိုပြောမလဲသူဆိုရင်လည်းအရန်မျှော်လင့်ထားမှာပဲလေအဲ့တော့ပိတ်သက်ကြီးဒါအပိယချိုးနတ်ပါလိမ့်မယ်အဲ့လိုဟုတ်ကျွန်တော်ဒီထဲမှာတော့အဲ့လိုမျိုးပေါ့နော်ပထမအဆုံးပြောရမယ်ဆိုလို့ရှိရင်ကျွန်တော် music video ရေအများကြီးရိုက်ဖူးပဲဒါပေမဲ့ဒီလောက်ထိနားရတဲ့ music video မျိုးမရိုက်ဖူးတဲ့ဒါပထမအဆုံးသူနဲ့ရိုက်ရတာပေါ့နော်ရိုက်ရတဲ့အပြင်ကိုယ်တငယ်ချင်းမောင်နှမလိုလည်းဖြစ်နေရယ်နေရာကျွန်တော်ကလည်းရီအများနဲ့တွေ့ရီနေကြလူဆိုတော့တော်တော်ကြီးကထိန်းချုပ်ပြီးတော့ရိုက်ထားပါတယ်ပြီးတော့မျက်နှာမျက်နှာနှုံချင်းစုံတာနဲ့ရီးခြင်းနေရအဲ့လိုပြင်နေအောင်မိုက်မယ်လို့ထင်ပါတယ်မိုက်မယ်လို့ထင်တာဟုတ် drone တွေပါတော့ဒီကိုထောင်းတို့ကလည်းတခြားလေးပေါ့နော်ကျွန်တော်စူးစမ်းပြီးတော့ရိုက်ပေးထားအချင်းကတော့အဲ့လိုအများနဲ့တော့အကိုဘကတက်နိုင်တဲ့လောက်တော့အကောင်းဆုံးဖြစ်အောင်လည်းရိုက်ပါတော့။ကျန်တင်တွေမသိ။နာရီလေးပါ။ဟာ။ကင်မရာပေါ်တော့ပြီပါ။ Listen name your name may know my mission
No need to change.